Welcome from Sharing. Let's grow together by sharing and learning. Subscribe Sharing. Thanks for your support. PowerPoint မှာအသုံးပြုဖို့ဒီ keyboard shortcut သင်ခန်းစာအပိုင်း2ကိုလေ့လာကြည့်ရအောင်ဒီသင်ခန်းစာအပိုင်း2မှာဆိုလို့ရှိရင်ကျွန်တော်ဒီ select and edit touch and object ဆိုပြီးတော့ဒီ touch box တွေကိုဒီ keyboard shortcut သုံးတာပြမယ်ပြီးတော့လို့ရှိရင် format touch ဆိုပြီးတော့ touch box တွေ formatting လုပ်တာပြမယ်ပြီးတော့ရင် work with object ဆိုပြီးတော့ဒီသက်ဆိုင်ရာ shape picture တွေနဲ့ဘယ်လိုလုပ်မလဲဆိုတာပြမယ် insert command နောက်ဆုံးတော့လွယ်တယ် insert command ဒီ command ဘယ်လိုထည့်မလဲ shortcut နဲ့ပေါ့နော်Okay နောက်တစ်ခုကိုသွားကြည့်ရအောင်အဲ့တော့ဒီမှာတော့နည်းနည်းလေးရှုပ်ထွေးနေလိမ့်မယ်ဒါပေမဲ့ကျွန်တော်ဝင်ထည့်ပြမယ် order wq ပြီးသွားရင်ကျွန်တော် contract ကိုယူလိုက်မယ် Oh sorry ကျွန်တော်အခု slide panel ထဲမှာရောက်နေတယ် slide panel ထဲမှာရောက်နေတော့F6 နဲ့ကျွန်တော်နောက်တစ်ခုပြောင်းမယ် order wq ပြီးသွားရင် 100 ကိုထားလိုက်မယ်အဲ့တော့ order wq maybe 100 and 20လောက်ဆိုရပြီ Okay အဲ့တော့ဒီမှာကျွန်တော်တို့ဒီ set edit touch object ကနေပြီးတော့အခု select touch object ဆိုတဲ့ဒီပထမသင်ခန်းစာ select touch object ဆိုတဲ့ထဲကအသုံးဝင်တဲ့ဟာတွေကိုပြပေးမယ်အဲ့တော့ဒီ shift right arrow ဆိုတာ shift နဲ့ right arrow နဲ့နှိပ်မယ်အဲ့ဒါဆိုလို့ရှိရင်ဘာဖြစ်မလဲဆိုတော့ select one object to the right အဲ့တော့ဒီနေရာမှာကျွန်တော်ရဲ့ cursor လေး select ဆိုတဲ့နေရာလေးမှာ cursor နဲ့ shift ကိုဖိသွားမယ်အဲ့ဆိုလို့ရှိရင် select ဒီလိုမျိုးပေး select ခြင်းနဲ့ဖြစ်သွားတယ်နောက်တစ်ခု shift left arrow ကျွန်တော်ရဲ့ cursor လေးဒီနောက်ဆုံးကိုရောက်သွားတယ် shift ကနေပြီးတော့ left arrow ကိုနှိပ်လိုက်မယ်ဒီလိုမျိုးလေးဖြစ်သွားတယ်အဲ့ဒါတစ်ခုချင်းစီဖိနှိပ်သွားတာပေါ့နော် shift ကိုနှိပ်ထားတယ်ပြီးတော့ right arrow ပြီးတော့အဲ့လိုမျိုးအဲ့လိုမဟုတ်ဘူးလေ shift ကိုဖိထားတယ် left arrow ဒါလို့ shift ကိုဖိထားတယ် left arrow ကိုလည်းဖိထားတယ်သူကလည်းသူဆုံးပြီပေါ့ Okay အဲ့ဒါ shift right arrow ရမယ် left arrow ရမယ်ပြီးတော့လို့ရှိရင်ဒီ control shift right arrow control shift right ဆို control ရဲ့ဒီကျွန်တော် cursor လေးကိုဒီ select ရဲ့ရှေ့မှာထားလိုက်မယ် control ရဲ့ရှေ့ရဲ့ right arrow ကိုနှိပ်လိုက်မယ်ဆိုရင်သူစကားစုတစ်စုကိုမှတ်သွား control shift right arrow ဆိုစကားစုတစ်ခုကိုမှတ်သွားအောက်မှာ control shift left arrow เนาะ control ရဲ့ရှေ့ရဲ့ left arrow ရဲ့ဒါဆိုရင်စကားစုတစ်စုရင်းနဲ့မှတ်သွားတကယ်လို့ကျွန်တော်တို့ကစာသားတွေကို select မှတ်ချင်လို့ဆို control ကိုနှိပ်ပြီးတော့ right arrow left arrow ဒါနှိပ်လို့ရတယ်เนาะဒါ control နဲ့ဆိုရင် select မမှတ်Okay ဒါဆိုလို့ရှိရင်လည်း control shift left arrow လည်းရမယ်နောက်တစ်ခုက select one line up အဲ့တော့select one line up ဆိုတာကဒီ shift နဲ့ f နဲ့နှိပ်လိုက်လို့ရှိရင်ဒီအပေါ်မှာရှိတဲ့စာကြောင်းတစ်ခုကိုထပ် select မှတ်သွားတယ်ပေါ့နော်ဒီမှာ order enter ကိုနှိပ်ကြည့်မယ် Okay ဒီမှာစာသားတွေ select အဲ့တော့ဒီမှာဒီနေရာနေပြီး shift ရဲ့ up arrow ဆိုတော့တစ်ဆင့်ချင်းဒီ select မှတ်သွားတယ် Okay ဒါဆိုရမယ်နော်အဲ့ဆိုရင်ကျွန်တော်ဒီ shift နဲ့ up arrow ကိုရမယ်လို့ထင်တယ်ပြီးတော့ shift နဲ့ down arrow ကလည်းအဲ့တိုင်းပဲဒီစာတွေရှိတယ်ဒီနေရာနေ select မှတ်ခြင်းနဲ့ shift down arrow select မှတ်သွားတယ်နော်တကယ်လို့ကျွန်တော်အဲ့ဒါကိုမလုပ်တော့ဘူး shift ကိုပဲနှိပ်မယ် right arrow ဒါလည်းရသွားတယ်နော်အဲ့တော့ခုလိုချင်သလိုဒီ shift နဲ့ left right up and down ဒီ key တွေအကုန်လုံးလိုလိုနှိပ်လို့ရတယ်အဲ့တော့ escape ဒီမှာ select မှတ်ထားတယ် escape နှိပ်လိုက်တယ်သူကပြတ်သွားတယ် Okay ကျွန်တော်ဒီ select an object ဆိုတဲ့နေရာကနေစပြီးတော့ဒါက object နဲ့ဆိုင်တဲ့ဟာတွေဖြစ်သွားတယ်အဲ့တော့ object နဲ့တွဲပြီးတော့လုပ်ပြမှာရတော့မှာပေါ့နော်အဲ့တော့ object နဲ့တွဲပြီးတော့လုပ်ပြမယ်ဆိုရင် insert ဒီ shape ထဲကနေပြီးတော့ဒီကျွန်တော် object လေးတစ်ခုထည့်လိုက်မယ်ပေါ့နော် Okay ဒီ smile ပုံစံလေးထည့်လိုက်မယ်ပြီးတော့လို့ရှိရင် insert ထဲကနေ object ထဲကနေကျွန်တော်ဒီဗာလဲဒီ hash shape လေးထည့်လိုက်မယ် Okay ပြီးတော့ဒီ hash shape ကိုဒီရောက်ထားလိုက်မယ်ဒီကောင်အစိမ်းရ Okay အဲ့တော့ဒီအခုကျွန်တော်ဆိုလို့ရှိရင်ဒီsmile ပုံစံလေးကိုကျွန်တော် select မှတ်ထားတယ်ပြီးတော့ရင်ထွက်ချင်တယ်ဆိုရင် escape ကိုနှိပ်လိုက်ပြုတ်သွားပြီဒါကိုရှင်းပြတာပေါ့နော်နောက်တစ်ခုကဒီမှာ select another object one object select ဒီ object က select ဖြစ်နေနောက်တစ်ခုကိုပြောင်းမှတ်ချင်တယ်ဆိုရင် tab ကိုနှိပ်လိုက်အောင်မယ်အဲ့တော့ဒီကနေပြီးတော့နောက်တစ်ခုကိုသွားချင်တယ် tab ကိုနှိပ်လိုက်နောက်တစ်ခုကိုသွားချင် shift tab ကိုနှိပ်ပြီးခဲ့နေရာပြန်ရောက်သွားမယ် tab ကိုနှိပ်လို့ရှိရင်ဒီအသစ်ဟာရောက်လာအဲ့တော့ဒီမှာဒီလိုနှစ်ခုထပ်နေတယ်ဒီ set object back one position နောက်ကိုပို့ခြင်းလဲဆိုလို့ရှိရင် control နဲ့ left arrow ဒီ bracket နဲ့နှိပ် set object back one position Okay ဒီမှာဆိုလို့ရှိရင်တော့ဒီ control နဲ့control နဲ့ဒီ bracket နဲ့တချို့ဟာတွေမှာလုံးမလို့ဘူးဒီ control shift left bracket ကိုလည်းဒါဆိုလို့ရှိရင် okay လုပ်လို့ပါ control shift left bracket ဆိုလို့ရှိရင်ကျွန်တော်တို့ဒီ shape ကိုနောက်ကိုပို့တာပေါ့နော်ဒီ control shift ဒါဆိုလို့ရှိရင်တစ်ဆင့်ချင်းဒီမှာ
ကျွန်တော်တို့ဒီ shape နှစ်ခုကိုလိုသလိုကစားတာပေါ့နော် control shift left bracket control shift right bracket ပေါ့နော် okay ဒီမှာတော့ဒီ control left bracket ကတော့ font size ကိုလည်းသေးလို့ရတယ် control left bracket ဆိုရင် font size သေးသွားတယ် control right bracket ဆိုရင် font size ကြီးလာတယ်နော် okay ပြီးတော့ရင် selected with an object ဆိုတာ enter selected with an object ဒီနေရာမှာကျွန်တော်တို့ကစာထည့်ခြင်းနဲ့ enter လို့နှိပ်လိုက် HEART SHAP ဒါ enter နှိပ်လိုက်တယ်ရပါဒီဟာလေးကိုနောက်ကိုပြန်ပို့ခြင်းနဲ့ control shift right left bracket ပြီးတော့ရင်ဒါဒီလေးပေါ်လာ okay ပြီးတော့ရင်ကျွန်တော်တို့ဘာထပ်ရှိမလဲဆိုတော့ဒီ control နဲ့ပတ်သက်တဲ့ဟာတွေရသွားပြီ select all object control A ကိုနှိပ်လိုက်လို့ရှိရင် object တွေအကုန်လုံးရှိတဲ့ table တွေရောစာတွေအကုန်လုံးရော select မှတ်သွားမယ်ဒါကအကုန်လုံးတည်ပြီးသားပေါ့နော် okay ပြီးတော့ရင် control space bar ကိုနှိပ်လိုက်မယ်ဆိုလို့ရှိရင်ဒီ play ဒီ music တွေပါ play တဲ့ခါကျလို့ရှိရင် control space bar ကိုနှိပ်ပြီးတော့ play and pause လို့ရတယ်ဒါတော့မပြတော့ slide sorter view ပေါ့နော် control A control A select ဒါတော့ control A ကတော့မှန်တယ်ပြောရင် slide select all ပဲ control A ဆိုရင် select all လို့ပဲမှတ်ထားလိုက်တော့ပေါ့နော် okay အဲ့တော့နောက်တစ်ခုကိုသွားမယ်နောက်တစ်ခုကပါရှိတယ်ဒီဘက်မှာကdelete ဆိုရင်ဒါ backspace နဲ့ဖြတ်တာဒါအကုန်လုံးသိပြီးသားပဲเนาะမပြောတော့ backspace နဲ့ control backspace ဆိုလို့ရင်ဒီ control ရဲ့ backspace ရဲ့တကယ်လို့တစ်ခုလုံးလိုက်ဖြတ်တာ delete ဆိုရင်တစ်ခုချင်းစီကိုပဲဖြတ်တာဒါလို့ control ကိုနှိပ်ထားရင်တကယ်လို့တစ်ခုလုံးလာဖြတ်လိုက်ပြီးတော့ select delete one character တကယ်ဒီကကိုလိုချင်တဲ့ဟာကို select မှတ်ပြီး delete နှိပ်လိုက်လို့ရှိရင်အကုန်လုံးကို selection ရှိတဲ့ဟာတွေအကုန်လုံး delete လုပ်သွားတယ် delete one order w ပြီးတော့ရင်တရားနှစ် okay ဒီမှာ control x ဆိုလို့ရှိရင် cap လောက်တာသိပြီးသွားပြီ control c သိပြီ control v သိပြီ duplicate ဆိုလို့ရှိရင်အခုဒီစာကို object ဆိုတဲ့စာကိုကျွန်တော်တို့ copy ဝယ်တယ် control d နှိပ်လိုက်လို့ရှိရင် sorry duplicate ဆိုလို့ရှိရင်ဒီ table ပေါ့နော်ဆိုတော့ဒီ shape ကိုပြတယ်ဒီ shape ကို control d လို့နှိပ်လိုက်လို့ရှိရင်ဒါဒီ duplicate ပွားလာ control d အဲဆိုရင် duplicate တစ်ခုရလာအဲ့တော့ဒီကောင် control ကိုနှိပ်ပြီးတော့ဒီကောင် put ဆွဲလိုက်မယ်ဆိုလို့ရှိရင်လည်းဒီ duplicate လုပ်လို့ရပြီเนาะဒါ control ကိုပြီးတာပြီးသွားတယ်လို့မျိုးဆိုတော့ဒါပုံတူပွားလိုက်တာ duplicate ပေါ့နော် okay ရမယ်เนาะပြီးသွားရင်ကျွန်တော်တို့ဘာထပ်ရှိလဲဆိုတော့ဒါလေးဆွမ်းတော့ order w2 ဆိုပြီးတော့ပဲကျွန်တော်ပြတယ်ဒီမှာ120ဆိုပြီးတော့ site ကိုပဲဒီကချိန်ပြီးတော့ဒီလိုသွားနေcontrol ကိုဖိထားပြီးတော့ mouse ကိုဒီလိုမျိုးဆွဲလိုက်လို့ရှိရင်လည်းရတယ်နော် okay ဒါဆို125ကျွန်တော်လိုချင်တဲ့နေထားတွေသွားcontrol z က undo control y က redo တကယ်တစ်ခုခုပြင်ရင်မှားသွားတယ်ပြန်ဖြတ်ချင်တဲ့ control z ပြီးတော့လို့ရှိရင်ပြန် okay တဲ့ control y ဒါ control z control y တော့အကုန်လုံးကျွမ်းမယ်ပြီးတော့ရင် copy formatting only ဆိုတာကpaste and add ဒါလေးကတော်တော်လေးသုံးတယ်ဒါလေးနောက်တစ်ခုမှလည်းပါတယ်အဲနောက်မှပဲပြတော့ control shift c control shift v အဲ့တော့ဒါက touch ကို copy ကူးတာပြီးတော့ animation ကိုပဲ okay animation ဆိုတာကျွန်တော်ဒီနေရာလေးကိုjust say animation နဲ့ထည့်လိုက်မယ် flying ဆိုပြီးတော့ animation အဲ့တော့ maybe flying okay ဒီ animation နဲ့ထည့်လိုက်ဒီ animation ကိုသဘောကျတယ် copy ဘယ်လိုကူးမလဲ order shift c ဒီထက်မှထည့်လိုက်မယ် order shift v ဒါတစ်ခါလေးထည့်လိုက်အောင် okay ဒီ animation ကဒီ animation painter ကိုလာပြီးတော့ထည့်လိုက်ရတယ်လောလောဆယ်ဒီသင်ခန်းစာ animation ကြောင်းမပြောရသေးဘူးဆိုတော့ဒီတိုင်းပဲမှတ်ထားပါလောလောဆယ်ဒီ animation ဒီမှာ animation မရှိဘူးကိုဒီမှာ preview ကိုနှိပ်လိုက်မယ်ဆိုလို့ရှိရင်ဒီဘက်က shape နှစ်ခုက animation ပေါ့ဒီ animation ကိုသဘောကျတယ် order shift c ကိုနှိပ်လိုက်ဒီမှာ animation painter လေးကလည်း select မှတ်သွားတယ်ဒီမှာနှိပ်ဒီလိုနှိပ်ဒီမှာလာပြီးနှိပ်လို့ရ shortcut ဆို select မှတ် order shift c ပြီးတော့လို့ရှိရင်ကိုလိုချင်တဲ့ဟာလေးကို animation ဖြစ်တယ်အဲ့တော့ဒီpage နောက်တစ်ခုက animation ပြီးတော့ဒီ copy formatting only ဒါ touch ထဲမှာလုပ်တဲ့ဟာပေါ့နော်ဒါ touch ရဲ့ formatting ကိုပဲ copy ကူးမယ်ပြီးတော့လို့ရှိရင် touch ရဲ့ formatting ကိုပဲ paste ချမယ်အဲ့ဒါကဒီနောက်သင်ခန်းစာမှာထပ်ပြပေးမယ်လွယ်တော့လွယ်တယ်ဒါပေမဲ့ပို့ပြီးတော့မှတ်မိအောင် okay ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီselect and touch select edit touch and object ကတော့ကုန်သွားပြီပေါ့နော်အဲ့တော့ format touch ကိုကုန်သွားပြီဆိုတော့ဒီနှစ်ခုကျန်သေးတယ် sorry မကုန်သေးဘူးဒီနှစ်ခုကျန်ဒီနှစ်ခုကဘာလဲဆိုတော့ left arrow right arrow generally tab okay ဒါတွေကတော့ကျွန်တော်တိတ်ပြီးတော့မရှင်းပြတော့ဒီမှာဒီ right left home and ဒီ key တွေကိုပဲသုံးသွားတာ combination လုပ်ပြီးတော့သုံးသွားတာဆိုတော့လေနော်ပြီးတော့ဒီမှာ tag key ရှိရယ် tag key ဒီလိုမျိုး shift tab ဆိုရင်နောက်ကိုပြန်လို့ down key ဆင်းလို့ရတယ် control tab ဆိုလို့ရှိရင်ဒီမှာ tab တွေခုန်သွားတယ်နော် okay enter ဆိုလို့ရှိရင်ဒါနောက်တစ်ကြောင်းကိုပေါက်သွားတယ်စာထည့်လို့ရတယ်
Okay ဒီလောက်ဆိုလို့ရှိရင်တော့ဒီ slash edit tag ကိုbreak လိုက်မယ်ပေါ့နော်အားလုံးကျေးဇူးတင်ပါတယ် bye bye အောင်